မရိကန်နိုင်ငံရဲ့တိုင်ပင်ခံဒေးရစ်ရှိုးလီနဲ့ ARE သတင်းဌာနတို့ရဲ့တွေ့ဆုံမေးမြန်းခန်းကနေကောက်နှုတ်ချက်အချို့တင်ပြပေးလိုပါတယ်။နိုင်ငံရေးအတိုက်ခံတွေကိုတက်ဖြတ်ပိတ်လောင်ထားတဲ့နိုင်ငံရေးပါတီတွေကိုလည်းလှုပ်ရှားခွင့်မပြုဘူး။တိုင်းပြည်ရဲ့နည်းမြေ50ရာခိုင်နှုန်းကိုလည်းမထိန်ချုပ်နိုင်ချေမှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကိုဘယ်လိုကျင်းပနိုင်မှာလဲ။မြန်မာပြည်သူတွေအတွက်သိသာထင်ရှားတဲ့ပံ့ပိုးမှုတွေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကျွန်တော်တို့ဆက်ပြီးပေးအပ်သွားပါမယ်။မြို့သားညီညွတ်ရေးအစိုးရနဲ့အခြားဒီမိုကရေစီအင်အားစုတွေကိုလည်းပုံမှုဆွမ်းဆောင်နိုင်အောင်နဲ့ကျွန်တော်တို့ယုံကြည်မျှော်လင့်ထားတဲ့မြန်မာဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိမယ့်နေ့ရက်အတွက်ကြိုတင်ပြင်ဆင်ထားဖို့လိုအပ်တဲ့အကူအညီပံ့ပိုးမှုတွေဆက်လက်လှုပ်ဆောင်သွားမှာပါ။မကြခင်မှာဖြစ်လာမယ်လို့ကျွန်တော်တို့မျှော်မှန်းထားတဲ့မြန်မာနိုင်ငံဒီမိုကရေစီရရှိမဲ့နေ့ရက်ဒီအတွက်အမျိုးသားညီညွတ်ရေးအစိုးရနဲ့အခြားသောဒီမိုကရေစီလူလားတဲ့ခေါင်းဆောင်တွေဟာမြန်မာနိုင်ငံကဲ့သို့အနာဂတ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အုပ်ချုပ်မှုဆိုင်ရာကိစ္စတွေကိုကြိုတင်ပြင်ဆင်နိုင်ရေးဟာအလွန်အရေးပါတဲ့ကိစ္စတချို့ကိုအမှန်တကယ်လှုပ်ဆောင်ခဲ့ကြပါတယ်ဒါ2022ခုနှစ်ဇန်နဝါရီ31ရက်ကမြန်မာနိုင်ငံကိုလူမဟုတ်ဖဲလုံးဝကိုကွဲပြားတဲ့နိုင်ငံဖြစ်လာလိမ့်မယ်ဆိုတာကိုသတိပြုဖို့အရေးကြီးပါတယ်မြန်မာဟာတကယ့်ကိုကွဲပြားခြားနားတဲ့ဒီမိုကရေစီနိုင်ငံဖြစ်သွားပါလိမ့်မယ်နောက်ပြီးတော့အတိုက်ခံတွေမျိုးသားညီညွတ်ရေးအစိုးရနဲ့လုပ်ဖို့ကင်ဘတ်တွေအဖို့ပြီးခဲ့တဲ့ဒီမိုကရေစီအစိုးရရင်ဆိုင်ခဲ့ရတဲ့စိန်ခေါ်မှုအချို့အပြင်အခုဖြစ်ပြက်နေတာတွေအားလုံးကိုအနာဂတ်မြန်မာဒီမိုကရေစီအရေးအတွက်အများကြီးထည့်သွင်းလေ့လာခဲ့ကြပြီလို့ကျွန်တော်ယူဆပါတယ်။အမေရိကန်နေနဲ့ဒီမိုကရက်တစ်အတိုက်အခံတွေနဲ့မြန်မာပြည်သူတွေကိုထောက်ပံ့ဖို့နီးလန်းတွေဆက်ပြီးရှာဖွေသွားမှာပါ။ပြီးခဲ့တဲ့နှစ်နောက်ပိုင်းမှာအမေရိကန်ကွန်ဂရက်ကအတည်ပြုခဲ့တဲ့ဘာမာအက်ဒါပါတီကြီးနှစ်ခုရဲ့သဘောတူညီမှုရခဲ့တဲ့အရေးကြီးဥပဒေတစ်ရပ်လည်းဖြစ်ပါတယ်။ကျွန်တော်တို့ဘိုင်ဒန်အစိုးရဟာကွန်ဂရက်မှာ Republican နဲ့ Democratic လုပ်ဖော်ကင်ဘတ်တွေနဲ့အလွန်နီးကပ်စွာအလုပ်လုပ်ခဲ့ကြပြီးဒီဥပဒေကိုအကောင့်ထဲပေါ်ဖို့ဆောင်ရွက်ခဲ့ကြတာပါဒီဥပဒေကိုကျွန်တော်တို့အပြည့်အဝထောက်ခံပံ့ပိုးပါတယ်ဒီဥပဒေကမြန်မာပြည်သူပြည်သားတွေရဲ့ဒီမိုကရေစီအနာဂတ်ကံကြမ္မာအတွက်ကူညီပေးနိုင်ဖို့ကျွန်တော်တို့ကိုအရေးကြီးတဲ့နီးလန်းအသစ်တွေပေးအပ်ထားပါတယ်ဒီနေ့ကနေနောက်တစ်နှစ်လောက်ပြန်ဆုံချိန်မှာကျွန်တော်တို့ဟာမြန်မာပြည်သူတွေပေါ်ဆက်အနာရှင်တွေကျူးလွန်နေတဲ့သွေးထွက်သန်းယူဒုက္ခတွေအကြောင်းပြောနေကြတော့မှာမဟုတ်ဘဲဒီမိုကရေစီလမ်းစဉ်အကြောင်းပြောနေတာမျိုးသာဖြစ်အောင်ကျွန်တော်တို့လုပ်နိုင်တာတွေဆက်လုပ်နေပါမယ်ဖေဖော်ဝါရီ1ရက်အတန်တိတ်တပိတ်ဟာနေပယ်အသီးသီးကကြီးမားလာတဲ့ကြမ်းကြမ်းခံနိုင်ရည်ရှိမှုစိတ်ဓာတ်နဲ့ခွန်အားတွေကိုပြတ်သားလိုက်တာပါပဲဒါမြန်မာလူပေါင်းမြန်မာလူအဖွဲ့အစည်းဒီမိုကရေစီလူလားတဲ့ခေါင်းဆောင်တွေသာမကပဲနေစဉ်နဲ့မြပူမူကောင်းမွန်တဲ့ဘဝတွေကိုလူလားကြတဲ့ပြည်သူတိုင်းရဲ့သင်္ကေတတစ်ခုလည်းဖြစ်ပါတယ်ရက်ဆက်ကြမ်းကြုတ်တဲ့ဆေးအာဏာရှင်ကိုဆန့်ကျင်ပြီးတွန်းလှန်ရည်တည်မယ်ဆိုတဲ့စိတ်ဆန္ဒကိုလည်းဖော်ညွှန်းပါတယ်မြန်မာရက်ဘတ်လူအဖွဲ့အစည်းတွေရဲ့ခံနိုင်ရည်နဲ့အင်အားဟာဆေးအာဏာရှင်ကိုအံ့အားသင့်စေခဲ့ပါတယ်လွန်ခဲ့တဲ့နှစ်နှစ်လောက်ကဒီလိုမျိုးကြုံတွေ့ရလိမ့်မယ်လို့သူတို့မထင်ထားခဲ့ကြပါဘူးဒီဖြစ်ရတွေဟာကျွန်တော်ကိုမြမအရင်နဲ့ပတ်သက်ပြီးမျှော်လင့်ချက်နဲ့အကောင်းမြင်မှုတွေဖြစ်ပေါ်လာစီပါတယ် NUG နဲ့အခြားဒီမိုကရေစီအင်အားစုတွေဟာပြီးခဲ့တဲ့နှစ်အတွင်းလှုပ်ဆောင်ခဲ့တာတွေကလည်းမြမဒီမိုကရေစီအနာဂတ်အတွက်ကျွန်တော်ကိုပို့ပြီးမျှော်လင့်စေပါတယ်